ระไคดูระไคตาบ่าวอานงตาลีซัวบาระไคบาดาเรดิโอซีไซกานิงโครซูบาริอินิซีไซมาซีไซโมอไพรจินวาမျိုးထွန်းကဆရလာဖို့ဖရိုက်ပရိကီအင်းင်းထောင်းလောင်းလာဖို့တရောင်းတိကတော့ခါဩဂုလတရောင်းတိကပွန်တရမမှုတိမာဈေးဆက်ဖရိချန်ရီစနိုက်ကိုကြားသုံးလာဖို့လို့ဇိုက်ကုတ်စီကကရင်လာလိုက်ပါရင်ဩဂုမှုနေမှာမကရာသိခံကပေါဖောခါရီဆောင်ရှိကိုဆောင်ဖူဟောမုတ်ဆိုစွာကိုဗိုက်တော်ဌာနကဆုံးခရနေပါရင်ကိုဇေယာသွာကိုဂျမ်မီရိုကိုဇိုက်ကုတ်စီကတီတန်စီရွန်လိုက်စွာနဲ့ပတ်သက်လို့ညီတော်မဟာမိတ်သုံးဖွဲ့ကကရင်ငါချထုတ်ပြန်ကန်ကောလိုက်ပရိကီဇိုက်တင်ရိုမှာညာဆုံးတယောက်အသက်ခံရစွာနဲ့မအူမှုမှာခိုးဆိုးလူရမှုတိမြနေရတဲ့တောင်းတိကိုထုံလွန်ပီလာဖို့ဖိုက်ပါရယ်။ရနာပိုင်းမှာတော့ခါရာသီဥဒုခရနေတိရဲ့ပါဝန်ဒဲမရီဩဇာစီတီခရီပရီကအလွေတကူဝေမရနိုင်ရတော့ရခိုင်ပရေကလေသမတိမှာအခခဲ့ဖိုက်နေခဲ့ဆိုတဲ့ပတ်သက်လို့စားသွေမိမန်ထဆွာတိကိုထုံလွန်ပီလာဖို့ဖိုက်ပါရယ်။အခုရှင်ငါစားပရိကေအော်ဂေါလာတရာနိကပံတရမမှုတိကိုစေးစဲဖရိချန်ရီစနိုက်ကိုကြားသုံးလာဖို့လို့ဇိုက်ကုတ်စီကကရင်ငါလိုက်တဲ့တရောင်းကိုစပြတ်ထုံးလောင်းပြပါမယ်။တနိုင်ငံလုံးကတရောင်းယုံတိမှာအော်ဂေါလာတရာနိကပံတရမမှုတိမှာတရောင်းယုံကဥဆောက်ဖရိချန်ပြီးရီစေးစဲဖရိချန်ရီစနိုက်ကိုကြားသုံးလာဖို့လို့ဇူလိုင်လ28ရက်နေ့ကဇိုက်ကုတ်စီပိုင်တရောင်းစာတိမှာကရင်ငါထားပါရင်ရန်ပိုင်တရောင်းယုံကဥဆောက်ဖရိချန်စေးစဲပြီးရီစနိုက်ဆိုစွာကတော့ခါတရောင်းယုံတိမှာတရမမှုတိနဲ့ဆွေးဆိုလာကေပထမဆုံးတရောင်းယုံကစေးစဲပရန်ဖေပြီးရီအဖွဲကိုလပြန်တရလူတရဘရိုင်ဖရိနီတိနဲ့တွိဆုံပရိကေဈေးဆက်ဖန်ပေပြည့်ရအရာဟင်းကတယောက်နဲ့တယောက်အပရန်အလှန်ပင်ရင်းအောင်တရာဥပဒေရရှမ်ပရပရန်ပေပြည့်ရစနိုက်ဖိုက်တေလို့သိရပါတယ်အခုပိုင်ဈေးဆက်ပရန်ပေပြည့်ရစနိုက်နဲ့ဖရိချန်လို့အဆံပရလကေအမှုစီတီအတော်လေးအကျိုးဟင်းတွေပိုင်ဈေးဆက်ဖန်ပေပြည့်ရအရာဟင်းကလေလူသားအကျိုးပုလုပ်ငန်းကိုလုံးလို့ရစိဟင်းဖို့လို့ပရိကေမိတ္တတရာနဲ့သိခန့်ခွန်လိုက်ပြန်လောဖာနေပရိကေဒေါသကိုထိန်းချုပ်နေရသူဖိုက်ဖို့လို့တွေလို့တရာလှက်တော်ရှင်းနေဥကြောင်ညမော်ကပြောပါတယ်ရကလေးတော့အခုကြောင်းဆုံးဖို့လုပ်နေတယ်တရာယုံကဥဆောက်ပြန်စေးဆက်ဖရိချန်ရီစနိုက်မှာအစူရာကဆွေးဆေးထားတဲ့တရမမှုဘန်ကဆွေးဆူရတဲ့တရမမှုနဲ့ပဋိညာအတိုင်းဆော်ရပီစီလိုတွေဆိုရအမှုတိမပါဝင်လို့သိရပါတယ်အခုအခါရခိုင်ပြည်နယ်တရာလွှတ်တော်မှလေးစေးဆက်ဖရိချန်ရီယုံကိုသိခါလုထပြီးကဇူလိုင်လ20ခါရနေ့ကရောင်းစနိုက်နဲ့ပတ်သက်လို့တရာလွှတ်တော်စီဝေခမ်းမမှာရှောင်းလောင်းဝေတစ်ခုလောက်ခါရလို့သိရပါတယ်ရောင်းရှောင်းလောင်းဝေကိုတော့ကပြည်နယ်တရာလွှတ်တော်တရာသူကြီးရှုပ်ပြည်နယ်တရာလွှတ်တော်တရာသူကြီးတီနဲ့ပြည်နယ်တရာရဲဥစည်းဌာနတိအပါဝင်တစ်ခါဆောင်းဆောင်းတော်တရရရာဟင်တီလေတာရောက်ခခဲ့တယ်လို့သိရပါတယ်တောက်ကုံမို့နေကန့်တေအုပ်စုလာရစတိုင်ရောမှာမကရာသိခံရပိုက်တွန်းကမွေဖောက်ခရီဆောင်ရှိကိုဆောင်ဖူဟောက်မို့ဆိုစွာကိုတိုက်တော့တာဝန်ဟင်တီတူကစုံကရနေရလို့သိရပါတယ်အခုစုံကရနေရဆောင်ရှိကိုလာရစတိုင်ရောအထားပိုက်ဒေသကဥအောက်ရှာဆောင်ဝိုက်မှာဥဖို့တာထိရဆောင်မကဇူလိုင်လ23ရက်နေ့မှာမွေဖောက်ခစွာဖိုက်ပါတယ်ရောင်းဆောင်ရှိကိုဆောင်ဝိုက်အဖွဲ့သတိလာကရရေကဆောင်ဖူအင်္ဂါတိနဲ့ညင်ရလို့တောက်ကုံမို့နေတိုက်တော့ဥစည်းဌာနကိုတံပြလာရတော့အခုပိုင်စုံကရထိမ့်သိနေစွာဖိုက်တယ်လို့တောက်ကုံမို့နေတိုက်တော့ဥစည်းဌာနကဝန်ထမ်းတယောက်ကပြောပါတယ်တချို့ဆောင်တိမှာမွင်းစားခါအဖူရောဖိုက်ကလေးရာကလာရီခါအရောက်ပိုလော့ဆော့တိဟိရီပိုင်အဖူရောဖိုက်တိုက်လေးဆောင်ဖူမဟုတ်ပေဂရန်အလခနာရှိုက်ရှာနဲ့ညင်မရာဆောင်ဖူဖိုက်တယ်လို့ဆိုပါတယ်ရခိုင်ပြည်မှာလွန်ခရီ2000ပြည်၌ကရသေတော်မို့နေစီတီဘန်ရာနာကဆောင်ဖူအထိတကောင်2000ခု၌ဧပြီလကမော်ဒွန်မို့နေမှာဆောင်ဖူအထိတကောင်ပါဝင်ဆောင်ဖူငါကောကိုဖမ်းမိခိုက်ပြီးကရောင်းဆောင်ဖူတိကိုရန်ကုန်ဘုတ်ကမွန်ဒယ်မတောင်ဆောင်ဖူတော်ဥယိုင်နဲ့နေပြည်တော်ကဆောင်ဖူတော်ရတနာဆောင်တိမှာမူဆက်ထရီလို့မက်တန်တီအရာသိရပါတယ်စိုက်တင်မို့မင်းစံရဲကောကဲနာလန်ကပြန်ကြလဖရီဆိုင်မှာညာဆုံးလုံနေရင်အသာခောက်စေရီဥမုံဆွတ်လှမှာဒါဒန်နာတိနဲ့သီဆုံနေစွာကိုဇူလိုင်လ20ရက်နေ့မှာတွင်းဟင်းရရီလို့စိုက်တွင်မုတ်ခန်တိကပြောပါရီဥမုံဆွတ်လှမှာစားရုံစုရဲကောက်မှာနေထိုင်သူဖိုက်ပရိတ်ကကဲနာလန်ပြန်ကြလဖရီဆိုင်မှာညာဆုံးလုံနေစွာတပဲလောက်ရဟင်းတိရီလို့မိန့်စံရဲကောက်ကတာဝန်ဟင်းသူတယောက်ကပြောပါရီဥမုံဆွတ်လှနောက်ကမှထိုးဆောင်ဒန်နာတိဟင်းပရိတ်ကမြားနာတိမှာလေညိုမိနေရီဒန်နာတိကိုတွေးရရီလို့လာဂရိတ်ခရီစိုက်တွင်မုတ်ခန်တယောက်ကပြောပါရီမကရာသိရီဇူလိုင်လ10ရက်နေ့ကလေစိုက်တွင်မုတ်ကေစီရီတန်ထာနာမှာထိုးဆောင်ဒန်နာတိနဲ့သီဆုံနေရီအမျိုးသားအလောက်တလောက်ကိုတွင်းဟင်းခါရပါရီစိုက်တွင်မုတ်မှာဖိုက်ပေါ်ရီလူသဲမှုအများစုကိုတော့ခါရေတက်ဖွဲ့ကဖွာထုတ်ဖန်းစီအရိယူနေစွာမဟင်းသလောက်လို့စိုက်တွင်မုတ်ခန်တိကပြောပါရီကိုဂျမ်မီဥဖုစေရသောကိုလှမျိုးအောင်နဲ့ကိုသူရဇော်တို့ကိုစိုက်ကောက်စီကတည်တံပြီးကွဲမြက်လိုက်စွာနဲ့ပဲသက်လို့ညီတော်မဟာမိတ်သုံးဖွဲ့ကကရင်ငါချထုတ်ပြန်ပပောင်းထထန်ကန်ကောလိုက်ပါရီသူတို့လျှောက်ကိုတည်တံပြီးလိုက်စွာရီလာဟင်းကပတ်နိုင်ငံရေးစန်ထားရှာတိနဲ့ဆန်းကြံနေရပါကုလသမကလူအခွန်ရေးကရင်ငါစာတန်းအပြေပြေဆိုင်ရာနိုင်ငံသားအခွန်ရေးကိုဆိုးရစွာချိုးဖောက်လိုက်စွာဖိုက်တယ်လို့ရကရင်ငါရှာမှာရိသထားပါရီရအပရန်နိုင်ငံတကာသိုက်ဝိုင်းနဲ့အာဆီယံထိပ်သီးအစည်းအဝေးကသဖို့တူထရီမြန်မာနိုင်ငံဆိုင်ရာဘုံသဖို့တူညီချငါရှာပါဝင်ရီမြန်မာရေးကိုနိုင်ငံရေးနဲ့ဖိချန့်ဖို့ဆိုရီလန့်ဆိုင်နဲ့လေလုံးဝဆန့်ကြံရီလို့ဖော်ပြထားပါရီအခုပိုင်နိုင်ငံရေးအမရမတူရီသူတစ်ကိုသီတန်စီရန်ဆိုရီပြည်သူတရဲလုံးတော်သားနဲ့ပြည်တွန်းဆိုင်ကိုပူပရိကေပန့်ထန်စီဖို့ဖိုက်ပရိကေဖိုက်ပေါ်လာရီနောက်ဆက်တဲ့ပြဿနာအလုံးစွာဇိုက်ကောက်စီမာရာတာဝန်ဟင်းဖို့ဖိုက်တယ်လို့လေရောင်းထုတ်ပြန်ရှာမှာရိသထားပါရီမအုံမလို့မှာဥပဒေစုံမမှုတီအာနေပရိကေခိုးဆိုးလူရဖောက်ထွားမှုတီမျှနေရတော့မြို့ခန့်တီမှာစိုးရိမ်နေခဲ့တယ်လို့သိရပါတယ်
ยังไปโคโซลุยามุดีไพร์มาสากาดว่าค่ะมาอุมโรเลซีพระบวานเนลูกมูเรกวัดีมาพัดเดลูมูคันติกาพรบารีจุเลล่าเดซกูรานีเนี่ยชิมาลูกมูเรกอดวายเอเดนิงกาไซเกนสิกูตะโคติกาทันยูลาเรลุสบารียังเอาไปจุเลล่าเดซคารานิกาลีเจฮิงคารีไซเกนสิกูคูโปลารีดอเรกอกาลุดีไลโลเพนริกาดูดาดินาคูแคมบริกทอร์บิลาเรลุไซเกนคูแคนาตูดวายเอเดนิงกาพรบารีอัลลาดูเอลาซาไปมามาอุแกนลาเรกว่ามาลีเองกูตะโควงลุทาไลรากาเอ็งชาร์ฟไปดูอุโมงค์ตาพรุ่งตะโคก้าลาลูกันนั่นไปลูอนาราคาบริกีริบบาวาเรียกว่ามาลีเอ็งเดสาวก้าพงตะลงเนี่ยงวยงาสิงห์กูคอยูลาเรลูทีราบารีมาอุโมงค์มากูเดลัยนิ่งได้สบายคู่มูดีไฟบอลนี่บริกีกาดิกาเบทรีติกุลีคู่อยู่นี่แกเดลูมรุขันดิกาพรอบารีกูไปพายาสาวก้าด้วยค่ะเอกาลีมรุที่มาลงครองมาปีนารีไปสายเขาสีเดกาลีลงครองมูอับเรียกว่ามาปีนารีดรอปไปเดลูมาอุโมงค์ขันดิกาพรอสุลาบากาวตันปลายามอินิตนาสีเซกအခုစာပြိကေရာသီဥဒုဖောက်ပြန်မှုနဲ့ဒဲမေဩဇာဇီတီဇီဂရီပြိကေလိုသလောက်လေးဝေလုမရရတော့ရခိုင်ပြိကလေသမတိအခါခဲကုံတွင်ကြရဆောနံပက်သက်လိုစားသွေမိမ့်မဲထဆွာတိကိုစပြတံပရပြပါမယ်ရခိုင်ပြည်ကကြောက်တော်မရအူမောင်ပရပရာဝံမိုးနေတချို့မှာမိုးရွာသိမ်းမှုနေ့ရတော့လေသမတိမှာထွန်ရဆိုင်ပြုတ်ဖို့အခါခဲဖိုက်နေခဲ့ပြီကေဒဲမေဩဇာဇီတိမှာလေအလွန်တရာမတနေရပိုင်လိုသလောက်ဝေလုမရရတော့လေသမအများစုမှာအခါခဲတိနဲ့ရဆိုင်နေကြရလို့သိရပါတယ်။ရန်ပိုင်လေသမတိရဆိုင်နေရတဲ့အခါခဲတိကိုသိရအောင်မရအူမိုးနေကလေသမတိရကိုစားသွေးမင်းကြီးရခါရန်လေသမကသူတို့ကုံတွေးနေရတဲ့ခရီးနေကိုအခုပိုင်ပြောပါတယ်။ခေါင်းပြပိုင်တော့ကိုဖို့တော့ပဲ။တော့ဘာကျေကလေးသမားကပေါင်းတော့ပေါင်းရရေမြေပူဒဏ်နဲ့တခုပဲလေအဆမပြေအားလုံးစီကြရဲပြောင်းလာရဲမြေပူဒဏ်ရဲအပူဒဏ်ကအားလုံးသဘောမျိုးစီကြရပါအားလုံးအဲပေါင်းမျိုးစီကြရပါအားလုံးပေါင်းလာရဲဒီနောက်ကြီးရေကြားလေးတော့ဘုံမောင်းတာပဲတို့လေးဆိုရင်မောင်းတစ်ခါမှမတစ်ခါတော့မကြတို့ခိုင်းနေကြတော့နေပြီ။ဟိုမှာရတခါတော့ဟဲ့မိုးဒီရန်ပူဇော်တမျိုးနောက်ပြည့်ရေခံလာလို့မခဲကိုလာတာတဖို့ညပိုင်ညပကနာမျိုးဒီခိုင်းတာဒီလေဟင်းရဲ့မေမန်းပိုက်ကလေသမတိမှာတော့ခါရီမဟိရတော့အခါခဲဖိုက်နေကြရတယ်လို့လေသူကကိုပိုင်စားပြောပါတယ်။ရုပ်လေနောက်ပြည့်ဆိုတော့ပုံမဲဒီစားတိဆိုရင်အခုဖြေးဝင်းနဲ့အဆမ်းမပေးလို့အခုဒီသဘောမတရားနေတာဒီလေအနောင်များဟင်းရဲ့ကုန်းမတဲ့ရခိုင်မှာဆိုရင်သမားတိုင်ဖွားရိကလည်းမင်းရဲ့ကအဲ့ရဲတခုပဲလေခါဖို့လေအဆန်ပြေနောက်ပြည့်ရေသောဆန်းနဲ့တန်ဖို့ဆိုလေတော့သောဆန်းကလည်းအဆန်ကြီးတကောင်းသမားတိကသမိုက်တိုင်းမလုံးနိုင်တဲ့ကနာမျိုးဒီဟင်းရိတလုံးထောင်လုံးလေအဆန်ပြေနောက်ပြည့်ရေတဖို့တဲ့အခက်ကြီးတကောင်းကြီးအဲ့ရိဥမာရိဟင်းနာကဥမာရှောင်းရီဒီတန်လုံးလုံးဖို့ဆိုလေတော့ကောင်းကြီးတိုင်းမခတ်လေမြောက်ရတော့တခုပဲရရှိတိလေလုံးလုံးကအောက်လိုပဲလိုက်ထားရေလို့အဲဒါကနာမျိုးဒီဒီတိုင်းမျိုးသာတရားလို့ဆိုဘလုံးကိုစိတ်ကြိုတိပြရဲရန်ဘရန်ဒဲမေဩဇာဇီနံစားသုံးစီစီတီမာလေးဇီဂရီနေရပါဇဘာမျိုးစီရာဖို့ကလေးအခါခဲဟင်းရလို့ဆိုပါရယ်မွန်ဘရမုတ်နေကလေသမတ်တယောက်ဖိုက်သူကိုမုံဆန့်ဝေကလေးသူတို့ဖက်မှာမို့ရသန်းမှုနေပါရတော့လေသမတ်တိအခါခဲဖိုက်နေကြရလို့အခုပိုင်ပြောပါရယ်မော်လေးကတော့အဆောင်ပေးပါဒီမှာအမလေးဘိုးမလို့ခါခဲဆိုမလေးသမတ်တိမှာဘိုးမလို့လေမဆန်ကရပ်ခိုင်းတာဒီလိုကြီးကလေးကြည့်ရရေတိုက်တဲ့ကံစဲကျောင်းရဲ့ရဟန်းတရားဆိုနေတိုက်ခတ်ပြီးတုံးပြီးတဲ့ဒီမှာဆက်ပဲဆိုင်ရဲ့ကြီးကနေလာတော့မျိုးကလေးမျိုးအခါကြီးကြီးရှိခဲ့ပါလေ။ဒီကဆိုင်ရဆိုအဆောင်ပြေပါဘုံကဒီကကြီးတင်းချူတိုက်ခေါ်ရတယ်ကမ်းဟောက်ပါနေ။အဲ့ကနိုင်ကြီးကသူကအေးရှင်းကြီးဝတ်သွားဖို့သူကမိုးပြောတော့မလေးအခုသူကကျူတာပိုက်သားအရှင်ကြားပါလေအိုက်ခါကမှုမျိုးလို့ဒီဆန်ကနောက်ကြရယ်အခုအတိုက်ရာစာပရိကေဖိုက်နေဖို့ဆိုကေမင်းသားစုစားဝဲနေတဲ့အတွက်ပါထိခိုက်နေတယ်လို့လေသူကစားပြောပါတယ်။မုံမလို့ဒီတိုက်ရာနေဖို့ဆိုလေတမမရပ်ဆူပါလေအပြင်းနဲ့ခုမစိုးတာကြီးတော့အခါတိကတော့မင်းသားစုစားဝဲနေတဲ့အလုံးပိုက်ကြီးအမပေးတော့ဟာပါကပါရဲ့တန်ပါရဲ့ညဉ့်ရက်ကမှတားပါလေဒီတမမကစားမိအတားရဲ့ဒီအစိုးတာကစီဂိုရီပြင်ရဲ့အစ်တီလာတော့
ရခိုင်ပြည်ကလေသမတ်တီအခုပိုင်ကုံတွဲနေရတဲ့ခါခိတ်တီကိုဖိရှားနိုင်ဖို့တော့အစိုးရဘက်ကလည်းနေပညာအပါဝင်လိုအပ်တဲ့ငွေကရက်တစ်ကိုထောက်ပံ့ပေးခဲ့တော့ခါလေသမတ်တီမှာအနည်းငယ်သာသာဖို့ဖိုက်တယ်လို့ရခိုင်ပြည်ကလေသမတ်အများစုကပရော့ဆိုနီမာကောက်တန်ပရိုင်အင်းနေရခိုင်ဘာသာရေဒီယိုစီစဲကိုအေမာမော်ရဲနာလိုက်ပါတယ်